အဲ့လိုဟိုပြောမယ်ဒီအချိန်ကစကားပြောရပါတော့အချိန်ကြာသွားလို့ရှိရင်ကွာအီကွတီတွေပေးလို့သွားမယ်အဲ့ဒါနဲ့ပဲသူကတကယ်တကယ်ကြာရတဲ့အကျိုးမြတ်ကပုံများပြီဆိုတော့ကျွန်တော်ပြောတဲ့ကန်ကောင်းတဲ့မကောင်းမှုစကားကလည်းပဲတချို့ကိစ္စကကွာလည်းလည်းအချိန်မျိုးကိုအတိုင်းအတာတစ်ခုရတယ် control လုပ်လို့ရတယ်ဥပမာဘယ်လိုတန်းတယ်မျိုးကိုဟိုကွာဟိုပြောမယ် screen လုပ်ရင်တော့မှအစစအကျောက်တော့အခက်မသိရင်အဲ့လိုပြဿနာမျိုးအကျုံတက်တယ်အဓိကဒီမှာကျွန်တော်အရေးကြီးတာပြောချင်တာက risk နဲ့reward ကိုနားလဲစေချင်တယ်ကိုကတခါတလေကြာတချို့ကိစ္စထင်ထားသလောက်လဲအစိုးနေတာမဟုတ်ဘူးသူမှသူ့မိသူဟန်နေရှိတယ်တကယ်လို့အိမ်ငှားစားတဲ့ဟာကြီးကအရင်ကအရင် risk များပြီးတော့ဟိုပါလို့လဲပြီးပြောမယ်ဟိုအဲ့လိုမျိုးအရင်ဆိုးတဲ့ business မျိုးဆိုရင် ဟုတ်ပြီနော်အဲ့ဒီလိုမျိုးသူကနေသူဟိုပြောမယ်ဟိုပြောမယ်ဒီကိုကတည်းက control လုပ်ပြီးတော့အပြောင်းလဲလို့ရတယ်။ဟိုနော်အဲ့ဒီတော့ဟိုဟိုပြောမယ်တချို့ဟာတွေက calculate လုပ်လို့ရလို့risk တွေဖြစ်တယ်လို့ကြောင့်ဟို risk ကိုဆိုးရင်လည်းဒါပေမဲ့reward ကိုလည်းကြည့်ကြည့်ပါနော်အဲ့ဒီနှစ်ခုကလည်းအရေးကြီးတယ်။Okay အဲ့ဒီနှစ်ခုကကိုက OKB ကိုရဲ့ risk tolerance ကလည်း OKB ပါဆက်လုပ်တယ်လို့မျိုးလည်းဆုံးဖြတ်တယ်ဆိုရင်ကိုပဲကတဂရီရဲ့မှာအကျုံးမှာနော်နံပါတ်တစ်ကကျွန်တော်အိမ်မှာပြောသွားတာက W2 win gain win W2 လာစား W2 သမားတွေ W2 နဲ့လုံးလုပ်တဲ့သူတွေပုံမှန်ဝင်ငွေရှိတဲ့သူတွေခရက်ဒစ်စကောလည်းအဘက်အဗရေ့ရှိတဲ့သူတွေအဲပြီးသွားလို့ရှိရင် test return တွေပါရောက်သေးချာပြနိုင်တယ်လို့ဒီလိုလူတွေကရီယယ်စတိတ်မှာ invest
mortgage မရနိုင် amount တစ်ခုရရှိတယ်ပေါ့သူများ detail ကိုပေါ့ invest လုပ်တာမကုမိတ်ဆွေပေါင်းသိနေရ real estate လုပ်ချင်တဲ့သူနဲ့ formula တွဲပြီးတော့ okay ဒါဆိုရင်မင်းရတော့လို့မင်းအတွက်လိုအပ်တဲ့အရင်းဒီကိုငါပေးမယ်ဆိုပြီးကိုယ်ငွေစိုက်ပြီးတော့ဟုတ်ပြီနော်ဒီသူများနဲ့တွဲပြီးတော့ invest လုပ်လိုက်တာဒါမှမဟုတ်ရင်လည်းပဲနောက်တနည်းအားဥပမာကျွန်တော်လုပ်တဲ့လိုမျိုးဟုတ်ပြီနော်သူများဒီ commercial real estate မှာသူများတွေအမျိုးဒီ apartment တို့ဒီ apartment complex တို့ဒီ mobile home park လုပ်တဲ့သူတွေနဲ့ချိန်ပြီးတော့သူတို့ရဲ့ဒီ private အဲ့လိုမျိုး investment တွေမှာကိုယ့်ရဲ့ဒီပမာဏအရင်းကြီးကိုထည့်လိုက်တာအဲ့လိုထည့်လိုက်တဲ့ခါကျရင်ကိုကဒီ credit score တွေပါလေသူတို့ကလာပြီးစစ်တာမဟုတ်ဘူးအဲ့လိုဆိုကိုကငွေပဲထည့်လိုက်တာဖြစ်တဲ့အတွက်ကြောင့်ဟုတ်ပြီနော်အဲ့လိုနည်းနဲ့လုပ်လို့ရတယ်အဲတကယ်တည်းဆိုရင်ကိုမှငွေရှိတယ်ဆိုရင်လုပ်လို့ရတဲ့ဒီကနည်းနည်းတော့ပုံများကိုဘယ်လို creative ဖြစ်လဲဘာလို့အဲ့ပေါ်လဲမှုတည်တယ်အဓိကတော့သူကိုကမလုပ်နိုင်ဘူးဟောမနော် mortgage မရနိုင်ဘူးဆိုရင်အရှင်းဆုံးကတော့သူများနဲ့အတွက်လုပ်တာတော့ဒါကိုပို့ပြီးတော့ဟို straight ဟိုဘယ်လိုမလဲ rare ကူတယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့ကိုကဟိုဘယ်လိုမလဲ cash down ဝယ်ဖို့စူးစမ်းတယ်ဆိုရင်ကိုကဟိုဘယ်လိုမလဲဒီဟိုကိုကပမာနေတယ်ဘယ် market မှာသွားပြီးတော့ဝယ်ကျင်တာလေဥပမာကိုကစုဆောင်ထားတဲ့ပတ်စံ5000လောက်ပဲရှိတယ်ဆို5000လောက်ပဲရှိတယ်ဆိုရင်ဟိုပြောမယ်နေရာတိုင်းမှာ cash down ပေးပြီးဝယ်လို့မရဘူးဟုတ်ပြီနော်တချို့ဟိုပြောမယ်အိမ်စိနေတဲ့ market ကိုပြောင်းအောင်မယ်ဒါတော့မှကိုက5000လောက်ပဲရှိတယ်ဆိုရင်ဟိုပြောမယ်ဒီဟိုလက်တင်ဟုတ်ပြီနော်အိမ်ငှားချက်ချင်းတင်လို့ရတယ်အိမ်မျိုးဝယ်လို့ရကြမှာရမယ်ဟုတ်ပြီနော်အဲ့တော့ကိုကပဲပြင်ရမယ် fix up လုပ်အောင်မယ်အိမ်မျိုးကိုဝယ်ရမယ်ပြီးလို့ရှိရင် fix up လုပ်ဖို့အတွက်စည်းရိမ်လိုတယ်ပြီးအဲ့ဒါကို manage လုပ်မယ်ကိုကအဲ့ဒီမှာနေတာမဟုတ်ဘူးဆိုရင်တော့မှကိုကဟိုဘယ်လိုပြောမလဲဒီတခြားလူနဲ့ contractor ရှာမယ်အဲ့ဒါတွေကလုံနိုင်လို့ရှိရင်ကိုအတွက်အချိုးမြတ်တော့အများကြီးရှိတယ်ဒါပေမဲ့ဒီခါလေးကျရင်ဆိုတော့ကျွန်တော်ဒီ category ကလူတွေအများကြီး self employed ကိုပိုင်စီးပွားရေးလုပ်တဲ့လူတွေဆိုတော့ဟိုဘယ်လိုမလဲဒီခါလေးကျရင်အဆင်မပြေဘူးအဲ့ဒီနော်အဲ့လိုမျိုးလိုက်လို့ကိုလိုက်ပြီးလို့ပေါ့အဆင်မပြေဘူးအဲ့တော့အဲ့ဒါကြောင့်ကျွန်တော်ဒီဟိုနံပါတ်1တမားတော့ဖြစ်လဲဆိုရင်သူများနဲ့တွေ့လို့တာတော့ဟိုဘယ်လိုမလဲပိုကောင်းတယ်ဒါပေမဲ့အိမ်မှာတခုစဉ်းစားတချို့တွေကပြောတာဟာငါသူများနဲ့တွေ့မလို့အချင်းဘူးဟုတ်ပြီနော်အဲ့ခါကျရင်စဉ်းစားတင်တယ်ငါကိုကသူများနဲ့ဟိုတွေ့လို့လိုက်လို့ရှိရင်နောက်မှဒီတခုလည်းမှာကိုကလုတ်ဖြစ်သွားအောင်ကိုကလုတ်ဖို့တဲ့အချိန်တိုင်းတာတခုကြီးစောင့်နေမှာဆိုရင်အဲ့ဒါကလုတ်ဖြစ်ချင်မှလုတ်ဖြစ်တယ်ဟုတ်ပြီနော်ဒီခါလေးကျရင်စဉ်းစားတင်တယ်ငါကျွန်တော်တို့ကဟို something is better than nothing ပေါ့နော်အနေနဲ့တခုခုရှိရအောင်ဟုတ်ပြီနော်အရင်ကပထမဆုံးအဓိက first D ပေါ့နော်တခုခုဟာကိုရဖို့အရေးကြီးတယ်ပြီးသွားတော့မှကိုယ့်ရဲ့တဖြည်းဖြည်းအိမ်ပေါ်မှာစင်ငါနဲ့တခြား D တွေဟာဟုတ်ပြီနော်တခြားအိမ်ကတစ်လုံးပြီးတစ်လုံးနှလုံးသုံးလုံးအဲ့လိုမျိုးဖြစ်သွားမှာဟုတ်ပြီနော် D တခုပြီးတခုကလာမှာအဲ့ဒါကနံပါတ်1တမနံပါတ်3တမကတော့ဟုတ်ပြီနော်လုတ်ချင်တဲ့စိတ်ရှိတယ် real estate မှာ invest လုပ်ချင်တယ်ဆိုတော့ပြောဆို W2 income ဟုတ်ပြီနော် tax return ပြနိုင်တဲ့ဟာမျိုးလည်းမဖြစ်ရှိသေးဘူးဟုတ်ပြီနော်ဒါမှမဟုတ်လည်း self employed တမားတွေလည်းစုဆောင်းစားနာလာလည်းမရှိဘူးအဲ့လိုလူမျိုးကြတော့ဘယ်လို invest လုပ်ရလဲဆိုတော့ဟုတ်ပြီနော်အဲ့တော့ဒါကဒီ real estate မှာမဟုတ်လို့ကိုပိုင်စီးပွားရေးပဲလို့တော့ဘယ်ရပါ့နော်ကိုပိုင်စီးပွားရေးလုတ်ချင်တဲ့သူတခြားဒီဟို investment လုတ်ချင်တဲ့သူအနေနဲ့ဟာဘာလဲဆိုတော့ကိုကလုတ်ချင်တယ်ဆိုရင်ကိုမှတခြား resource ပေါ့နော်အထူးသဖြင့် financial resource တွေမရှိဘူးဆိုရင်အမေ credit score လည်းမကောင်းဘူးမကောင်းသေးဘူးတောင်းပေမဲ့ credit history အရင် strong မဖြစ်ဘူးဆိုရင်ဟုတ်ပြီနော်ကိုကဘာလို့ရလဲဆိုတော့လူဆိုင်ရတယ်ဟုတ်ပြီနော်လူဆိုင်လို့ရတယ်အဲတကယ်တော့ဒါတော့မှကိုကဟိုပြောရမယ်ဒီနံပါတ်3 category ကဟုတ်တယ်ဒီတောင်းပေမဲ့အတွက်ဟိုမရှိဘူးစူတောင်းဆောင်တာမရှိဘူးဒါပေမဲ့ကိုရဲ့ credit score ကြီးကကောင်းနေဆိုရင်တော့မှ तू ကဟိုပြောရမယ်ကိုနံပါတ်ပေါ့နော်ကိုရဲ့ credit ကို utilize အသုံးချပြီးတော့ကိုကဒီနံပါတ်1လို့လူမျိုးနဲ့ဟုတ်ပြီနော်ပါတာလုပ်ပြီးတော့ဟိုဘယ်လိုမလဲ invest လုပ်လို့ရတယ်အဲ့တော့ဒီနေရာမှာတခုပြောချင်တာကနံပါတ်1ကပေါ့နော် self employed တမကလည်းဘာလဲဆိုတော့ကိုက mortgage မရတာဖြစ်တဲ့အတွက်ကြောင့်ကိုက mortgage ရနိုင်တဲ့သူတယောက်ယောက်နဲ့တွဲပြီးတော့သူ့ကို mortgage ရောက်ခိုင်းကိုကလိုအပ်တဲ့ဒီအရင်းနှီးကိုဟုတ်ပြီနော် down payment ကိုထုတ်ပြီးတော့ရှိပါတော့အတူပါတာလုပ်ပြီးတော့လည်း invest လုပ်ရတယ်အဲ့လိုလူမျိုးကအမည်သူမျိုးဆိုဖြစ်နိုင်တယ်နံပါတ်1ကလူလည်းဖြစ်နိုင်တယ်ဟုတ်ပြီနော်နံပါတ်3ကလူလည်းဖြစ်နိုင်တယ်အဲ့တော့နံပါတ်ဟုတ်ပြီနော်အဲ့တော့ဟို real estate ကလည်းကြောင့်ကျွန်တော်ခဏခဏပြောတယ်ကိုကဟို fix the land နဲ့ပေါ့သူကဟိုပြောမယ်အမျိုးမျိုးနဲ့ invest လုပ်လို့ရတယ်ဆိုတာကျွန်တော်ပြောတာအဲ့တော့ကျွန်တော်ဆက်ပြောပါတော့နံပါတ်3ကမှာ okay နံပါတ်3မှာ credit score ကောင်းတယ်ဆိုရင်အဲ့လိုမျိုးတခြားသူနဲ့လည်းအဲ့လိုတွဲပြီးတော့ invest လုပ်လို့ရတယ်နောက်တစ်ခုကနံပါတ်3ကမှာကျွန်တော်သူကလူအား site ကိုလုပ်တယ်အဲ့တော့ဘာလို့ရလဲဆိုတော့နံပါတ်3ကမှာတကယ် invest လုပ်ချင်တယ်ဆိုရင်သူကနံပါတ်1ကတော့သူကသူ knowledge ရှိအောင်လုပ်ရတယ်ဟုတ်ပြီနော် education လုပ်ရတယ်ဆိုတော့ဟုတ်ပြီနော်ဒီစာအုပ်ဖတ်ရမယ် podcast တွေနားထောင်အောင်မယ်အဲ့လိုမျိုး event တွေသွားတင်တယ်ဟုတ်ပြီနော်အထူးသဖြင့်ဒီ local real estate club အဲ့ဒါတွေကပတ်စံမပေးရအောင်အများကြီးပေးရတယ်ဆိုရင်လည်းပဲအရင်မများဘူးဟိုဘာလို့လဲဆိုတော့အခန်းကလိုဟာမျိုးတခါကြရင် refreshment ကပေါ့နော်ဒီအစားအသောက်ဖို့နည်းနည်းအနေအချင်းပဲဟိုတခြားဒီ conference တွေလိုမျိုး
ကြာနဲ့ထောင်းနဲ့အချီပြီးပြရတဲ့ဟာမျိုးတွေမဟုတ်ဘူးအဲ့တော့အဲ့လို local real estate meetup တွေဟုတ်နော် meetup.com ကိုတွားပြီးရှားလိုက်လို့ရှိရင်ကိုနေတဲ့နေရာနဲ့ဘယ်နှမိုင်ပတ်ချလဲဆိုရ list တွေထွက်လာအဲ့ဒီမှာကိုကဟိုစိတ်ဝင်စားတယ်ဟုတ်နော်စိတ်ဝင်စားတဲ့ကောင်းတဲ့ဟာကိုကိုကရွေးပြီးတော့ဒီတိုင်းပဲတွားကြည့်ပေါ့နော်တွားကြည့်ပြီးတော့ကိုကြိုက်တာကိုပဲကိုကပုံမှန်တွားသွားတဲ့အခါကျလို့ရှိရင်အဲ့လိုသွားတဲ့အခါကျလို့ရှိရင်ကိုကလက်ရှိ local မှာ invest လုပ်နေတဲ့လူတွေနဲ့တဖြည်းဖြည်းတည်လာမယ်။ community contractor တွေ connection ရလာမယ်။ပြီးရင် lender ပေါ့နော်ပတ်စံချိတဲ့လူတွေ mortgage တမားတွေကိုတည်လာမယ်။ property manager တွေကိုတည်လာမယ်။ပြီးရင်လက်ရှိအဲ့လိုလူတွေနဲ့တည်လာပြီးတော့မှကိုကဘာလို့ဟုတ်ပြီနော်ဟိုဒီ fee တွေကိုကတဖြည်းဖြည်းစရလာ။ပြီးရမှကိုကအိမ်မှာဟိုပြောမယ် deal ရှာ။ပြီးလို့ရှိရင်အဲ့ဒီချိန်ထဲမှာမယ်ကိုနဲ့ကိုလိုကိုနဲ့တွဲပြီးတော့စိတ်ဝင်စားပြီးတော့လှုပ်ချင်တဲ့သူနဲ့ပါတနာလုပ်နိုင်တဲ့လူအခုလိုမျိုးလူကိုရှာရှာပြီးတော့ကိုကအဲ့လိုမျိုးအတူတူတကွာလုပ်ဒါမှမဟုတ်နောက်တနည်းအားကြတော့မလုပ်လို့ရသေးလဲဆိုရင်ကိုကဒီနည်းနည်းလေးပို့ပြီးတော့အားဆိုင်ထုတ်ချင်တယ်ဆိုရင်ဟုတ်ပြီနော်ကိုကအဲ့ချိန်မှာစပြီး off market deal ကိုလိုက်ရှာဟုတ်ပြီနော် off market deal အဲ့မှာကိုကအချိန်ပေးနိုင်တယ်ဆိုရင် call house ကိုသွားပြီးတော့ဟုတ်နော် foreclosure ဖြစ်တဲ့ list တွေကိုဟုတ်နော် pre foreclosure ဖြစ်တော့မင်း list ကိုရှာတာလို့ဒါမှမဟုတ်ရင်လည်းပဲဒီဟိုပြောမလဲ absentee ဟုတ်နော်ဟို lumine တဲ့အိမ်တွေရဲ့လိပ်စာကိုရှာပြီးတော့ဒီ owner တွေကိုဆက်သွယ်ပြီးတော့ဟုတ်ပြီနော်အိမ်မင်းအိမ်ကိုရောင်းတော့မလားဆိုတာမျိုးဟုတ်ပြီနော်အဲ့လို off market deal ကိုလိုက်ရှာအဲ့ဒါကြီးကပြောလို့ရှိရင်တော့ဒီ day ပေါ့နော်အများကြီးသွားမယ်ဒီ video နဲ့ဆိုရင်တော့ဒါ out of ဟိုပြောဖြစ်သွားလိမ့်မယ် topic ဖြစ်သွားတဲ့အတွက်ကြောင့်အသေးစိတ်သိချင်တဲ့ဆိုရင်ဟို bigger podcast ကိုပါမှာ share ချစ်လို့ရဟုတ်ပြီနော်ဒါမှမဟုတ်ကျွန်တော် message ပို့ရောမေးချင်လည်းရတယ်အဲ့တော့အဲ့လိုမျိုးရှာပြောကိုက D ရတာ off market D ရတာပြီးဆိုကိုကဆော့ဆော့တော့ networking သွားတာဟုတ်နော် real estate club တွေသွားထားပြီးသားအဲ့မှာရှိတဲ့ investor buyer တွေနဲ့သွားပြီးတော့အဲ့ဟိုငါမှတော့ဒီ D ရှိပြီဟုတ်နော်ဒါက off market ဟုတ်နော်ဒီ seller ကဒီ zin နဲ့ရောင်းချင်တယ်အဲ့တော့ main စိတ်ဝင်စားလဲစိတ်ဝင်စားရင်ငါနဲ့ partner လုပ်အဲ့တော့အဲ့ဒီအချိန်မှာကိုကအရင်းနှီးငွေရဟုတ်နော် down payment 3-5,000ဟုတ်နော်အဲ့ဒါမျိုးလည်းပေးကြမလို့ကိုကအဓိကပါလဲဆိုရင်ကိုကသူများအတွက်ဟိုသူများမသိတဲ့ D ကိုကိုကရထားတာအဲ့တော့အဲ့ဒီတော့လူတော်တော်များကအဲ့ဒါမျိုးဆို winning to partner လုပ်ချင်တယ်ဟုတ်ပြီနော်အဲ့တော့အဲ့လိုနည်းနဲ့လည်းလုပ်လို့ရတယ်တခြားနည်းတွေဟိုဘယ်လိုအောင်လဲကိုကအားရစိုက်ပြီးထုတ်မယ်ဆိုရင်လုပ်လို့ရတဲ့နည်းတွေကဟိုဘယ်လိုအောင်လဲ D တက်တော်များသေးတယ်ဟုတ်ပြီနော်ဟိုကိုကဟိုပတ်စံစည်ရိတ်ပတ်စံဟိုမှာကဟိုပတ်စံစည်ရိတ်100 200လောက်သုံးပြီးတော့ list ကိုဝယ်ဟုတ်ပြီနော် absentee owner ကို market ရဲ့ list ကိုဝယ်ပြီးတော့ cold calling လုပ်တာထပ်ပြီးအများကြီးပြောလို့ရတယ်ဟုတ်ပြီနော်ဒါမှမဟုတ် credit list မှာကြည့်ပြီးတော့credit list ထဲမှာရှိတဲ့ဒီအိမ်ကြော်ညာလေးမှာပါတယ်အိမ်ရှင်တွေဟုတ်ပြီနော်အိမ်ရှင်တွေဖုန်းဆက်ပြီးတော့ငါတော့အိမ်ငှားမှာမဟုတ်ဘူးဟုတ်ပြီနော်မင်းငါ့ကိုအိမ်မင်းအိမ်ကစိတ်ဝင်စားတယ်ရောင်းမလားမေးတဲ့ဟာမျိုးအဲဒါမှမဟုတ်လည်း Facebook marketplace မှာတင်ထားတဲ့အိမ်တွေဟုတ်ပြီနော်အငှားတင်ထားတဲ့အိမ်တွေရဲ့အိမ်ရှင်တွေကိုဆက်သွယ်ပြီးတော့ရောင်းမလားမေးတာမျိုးအဲ့လိုမျိုးအမျိုးလုပ်လို့ရတယ်ဟုတ်ပြီနော်ဒီထက်တော့မှကိုကဟိုဟိုပြောမယ် hassle ဖြစ်တဲ့လူဆိုရင်ပါလဲဆိုတော့ door knocking သွားလို့အမျိုးမျိုးရှိတယ်နေရဟုတ်ပြီနော်ဟိုအဲ့တော့ तू ကကို့မှာကတခု resource ကမရှိဘူးဆိုရင်ကို့နောက်ဆုံးကို့ကတုံးရမယ် resource ကအချိန်ပေါ့နော်ကို့ကအချိန်တုံးမယ်ကို့ရဲ့ဒီပြောရမယ် hustling ပေါ့နော်ကို့အားစိုက်ပြီးတုံးမယ်ဆိုရင် real estate မှာလည်း invest ကဒါလုပ်မယ်ဆိုလုပ်လို့ရတာပဲဟုတ်ပြီနော်အဓိက real estate မှာ invest လုပ်တယ်ဆိုတဲ့ဘောကဟိုပြောရမယ် 1D ပထမအိမ်ရပြီရတယ်ဒါရပြီးသွားတာမဟုတ်ဘူးဒါနောက်တစ်ခုကဒါအရေးကြီးတာပေါ့နော်ဒါလုံးတာမဟုတ်အဲ့တော့အဓိကပထမဆုံးD ရဘူးပထမဆုံး D ရပြီးသွားပြီဆိုရင်ကိုကဒီ game နဲ့ဟောပေါ့နော်တကယ်ကိုဝင်သွားပြီဆိုရင်ကျန်တဲ့ဟာကဆက်ကဖြစ်လာဖို့ဆိုတာကတဖြည်းဖြည်းနဲ့ပို့ပြီးတော့ rare ပါကိုက process ကိုနားလည်သွားပြီကိုကလူတွေကိုသိလာပြီအဲအဲ့ဒီပုံမျိုးဟုတ်ပြီနော်အဲ့တော့ကျွန်တော်ဒီနေ့ကတော့ဒီလောက်ပဲဟုတ်ပြီနော်ဒီအခု category 3ခုမှာကိုကပါတယ်ဆိုရင်အဲ့တော့ဘလိုနည်းနဲ့ invest လုပ်လို့ရမလဲဆိုတော့ကျွန်တော်ပြောသွားတယ်။ဟုတ်ပြီနော်။အဲအဲ့ဒီဟာတွေကိုဆက်ပြီးလုပ်ဖို့တကကျွန်တော်ဟုတ်ပြီနော်ပထမဆုံးပြောသွားတယ်ခုမှ restrong ဖြစ်တဲ့ reason ရှိတဲ့ risk and reward ကိုဟိုနားလည်စေချင်တယ်။ဟုတ်ပြီနော်။အဲ့တော့ကျွန်တော်ဒီ video ကြည့်နေတဲ့လူတွေထဲမှာကျွန်တော်ရဲ့ဒီ Facebook ပေါ့နော်ဒီ Facebook group overseas မြန်မာ investment group ကိုမ join ရသေးဘူးဆိုရင်အဲကျွန်တော် link အောက်မှာဖတ်ထားပေးထားပါတယ်။အဲ့မှာ join လို့ရပါတယ်။တကယ်လို့ join ပြီးသားလူကလည်းပဲဒီကျွန်တော်ဒီ group ကကျွန်တော်ဒီ video တွေရနေပြီးတော့ knowledge တခုခုရှိခဲ့တယ်ကိုမိတ်ဆွေပေါင်းတဲ့တကယ်ချင်းတွေထဲမှာလည်းဒီလိုဟာမျိုးစိတ်ဝင်စားတဲ့လူတွေရှိတယ်ဆိုရင်သူတို့ကို invite လုပ်ပေးပါတော့ဟုတ်မျိုးအားလုံးကျေးဇူးတင်ပါတယ်